မင်္ဂလာပါခင်ဗျာကျွန်တော်တီဟာပါကောင်းကင်ကြီးကိုမော်ကြည့်ပြီးငါတို့ကလွယ်ရင်ဒီစကြိုလာကြီးထဲမှာတခြားသက်ရှိတွေရှိနေနိုင်မလားလို့မိတ်ဆွေတွေးဖူးပါသလားကျဲရီဆုံတဲ့ညတညမှာကောင်းကင်ယံကိုဖြစ်တန်းသွားတဲ့ထူးဆန်းတဲ့အလင်းတန်းတစ်ခုကိုမြင်လိုက်ရတဲ့အခါဒါဟာဘာများလဲလို့စူးစမ်းခြင်းစိတ်တွေဖြစ်ပေါ်လာတတ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့လူသားတွေရဲ့စိတ်ကူးစိတ်တန်ကိုနှစ်ပေါင်းများစွာလွှမ်းမိုးထားတဲ့သိပ္ပံပညာနဲ့ဒနာကြီးကြားကဗဟေလီတစ်ခုဖြစ်တဲ့ UFO Unidentified Flying Object လို့ခေါ်တဲ့အမည်မဖော်နိုင်တဲ့ပြန်သားနေသောဝတ္ထုတွေအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။ UFO လို့ပြောလိုက်တာနဲ့လူအများစုကဂရိုတောင်းနေစီးလာတဲ့ရမ်းပြန်ကိုပြေးမြင်မိကြမှာပါ။ဒါပေမဲ့တကယ်တမ်း UFO ဆိုတဲ့အဓိပ္ပာယ်ကတော့ရှင်းပြလို့မရနိုင်တဲ့ကောင်းကင်ယံကပြန်တန်းနေတဲ့အရာဝတ္ထုမှန်သမျှကိုဆိုလိုတာဖြစ်ပါတယ်။ဒီအယူအဆတွေခေတ်စားလာတာကတော့1948ခုနှစ်လောက်ကစတင်ခဲ့တာပါ။အမေရိကန်လေယာဉ်မှူး Kenneth Arnold ဟာဝါရှင်တန်ပြည်နယ်ကရေညာတောင်တန်းနာမှာပြန်တန်းနေတော့ထူးဆန်းတဲ့အရာဝတ္ထု9ခုကိုတွေ့ရှိခဲ့ပါတယ်။သူကဒီအရာတွေဟာရေပြင်ပေါ်မှာပန်းကန်ပြတစ်ချက်ကိုဝဲပြန်တယ်လို့မျိုးတွာလာနေတယ်လို့တင်စာပြောဆိုခဲ့ရကနေ Flying Saucer သို့မဟုတ်ပန်းကန်ပြပြန်ဆိုတဲ့စကားလုံးစတဲ့ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။အဲ့ဒီ1948ခုနှစ်မှာပဲကဘာကျော် Roswell ဖြစ်ရကြီးပေါ်ပေါက်လာခဲ့ပါတယ်။ New Mexico ပြည်နယ်က Roswell မြို့နားမှာမိုးပြန်ဘူဖောင်းတစ်ခုပြတ်ကျခဲ့တာကိုအစာပိုင်းမှာစစ်တပ်ကပန်းကန်ပြပြန်တစ်ခုပြတ်ကျလေးတို့တည်င်းထုတ်ပြန်ခဲ့ပြီးနောက်မှာမိုးလီဝတာဘူဖောင်းပါလို့ပြန်ပြင်ပြောခဲ့ပါတယ်။ဒီဖြစ်ရတာအစိုးရကဂရိုသားတွေရဲ့ရံပြန်ကိုလူရွှေတင်စီထားတဲ့ဆိုတဲ့ theory ကိုမီးထိုးပြလိုက်တယ်လို့ဖြစ်သွားခဲ့ပြီးဒီနေ့ထိတိုင်လူပြောများနေစေဖြစ်ရတစ်ခုဖြစ်ပါတယ်။ဒီလိုတည်င်းတွေများလာတဲ့အခါမှာတော့ American လေတပ်က Project Blue Book ဆိုတဲ့စီမံကိန်းနဲ့ UFO တွေကိုတရားဝင်စုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ပါတယ်။1950ခုနှစ်ကနေ1969ခုနှစ်အထိအစီရင်ခံပေါင်း1000ကျော်2200ကိုစစ်ဆေးခဲ့ရမှာအများစုကတော့တဘာဝဖြစ်စဉ်တွေလေယာဉ်တွေနဲ့တင်တိုက်တွေဖြစ်နေတာကိုတွေ့ရှိခဲ့ရပါတယ်။ဒါပေမဲ့စိတ်ဝင်စားစရာကောင်းတာကအဲ့ဒီထဲက900တခုကိုတော့ဘာလဲဆိုတာဒီနေ့ထိဖြေရှင်းချက်မထုတ်နိုင်သေးပါဘူး။သိပ္ပံပညာရှင်တွေနဲ့သူတည်တည်တွေကတော့ UFO မြင်ကွင်းအများစုကိုယုတိရှိရှိရှင်းပြကြပါတယ်။ဥပမာတောက်ပတ်တဲ့ဒုက္ခကရို Venus ကိုအမြင်မာတာမိုးလေဝသဘူဖောင်းဒီဒါမှမဟုတ်စမ်းသပ်ဆဲလူရွှေစစ်ပတ်ဆိုင်ရာလေယာဉ်တွေကိုမြင်တွေ့ရတာမျိုးတွေခင်နိုင်ပါတယ်။အထူးသဖြင့် YouTube လိုမျိုးလူရွှေလေယာဉ်တွေစမ်းသပ်ပြန်ထမ်းချင်မှာ UFO သတင်းတွေအများကြီးတက်လာခဲ့ဖို့ပါတယ်။လူတွေကကိုမရင်နီးတဲ့အရာတစ်ခုကိုမြင်လိုက်ရတဲ့အခါထူးဆန်းတဲ့အရာဝတ္ထုအဖြစ်အလွယ်တကူကောက်ချက်ချတခြားစမြဲကိုဒါပေမဲ့မိတ်ဆွေတိပံပညာနဲ့ရှင်းပြလို့မရတဲ့ချမ်းရှိနေတဲ့ရာခိုင်နှုန်းအနေခဲကတော့တကယ်ကိုစဉ်းစားစရာပါပဲဒီအရာဝတ္ထုတွေဟာလူပပေတဲ့သဘောတရားတွေကိုစန့်ကျင်ကြည့်ပြန်ထန်နေကြလို့ပါအတန်ထက်မြန်တဲ့အမြန်ဆုံးနဲ့သွားနေပြီးမြဲ Sonic Boom လို့ခေါ်တဲ့ပောက်ကွယ်တန်းမကြားရတာလေထဲမှာရက်တန်းနေရင်ကနေချက်ချိအရှိန်မြင့်ထပ်သွားတာဒါမှမဟုတ်တောင်းပန်မပါအင်ဂျင်မပါပဲပြန်တန်းနေတာမျိုးတွေပုံဒါတွေဟာကျွန်တော်တို့လက်ရှိပိုင်ဆိုင်ထားတဲ့နီးပညာတွေထက်အများကြီးသားလွင်နေပါတယ်မချာရီမီကခေတ်သစ် UFO လောကကိုလက်ခတ်သွားစီတဲ့အရာကတော့ Pentagon ကတရားဝင်ထုတ်ပြန်လိုက်တဲ့ဗီဒီယိုဖိုင်တွေပါတဲ့2004ခုနှစ်နဲ့2015ခုနှစ်တွေမှာအမေရိကန်ရေတပ်လေယာဉ်မှူးတွေရိုက်ကူးထားတဲ့ဒီဗီဒီယိုတွေမှာမြန်နှုံမြင့်ပြန်တန်းနေတဲ့အရာဝတ္ထုတွေကိုအတိအကျမြင်တွေ့ခဲ့ရပါတယ်။အခုခါမှာတော့အမေရိကန်အစိုးရက UFO ဆိုတဲ့စကားလုံးအစား UAP Unidentified Anomalous Phenomena ဆိုပြီးပြောင်းလဲခေါ်ဝေါ်လာကြပြီးဒါဟာရေးစရာကိစ္စမဟုတ်ပဲနိုင်ငံတော်လုံခြုံရေးနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုအဖြစ်အလေးနက်ထားလေ့လာကြပါပြီ။ UFO တွေဟာတကယ်ပဲကဘာပြင်ပကအေးသေးတွေလားဒါမှမဟုတ်တခြားနိုင်ငံတစ်ခုခုကအကျိုးရွှေနည်းပညာတွေလားဒါမှမဟုတ်ကျွန်တော်တို့နားမလည်နိုင်သေးတဲ့တဘာဝဖြစ်စဉ်တွေလားဆိုတာကတော့အဖြေမရှိသေးပါဘူး။ဒါပေမဲ့ဒီအရာတွေကကျွန်တော်တို့ကိုတခုတော့သတိပေးနေပါတယ်။အဲ့ဒါကတော့ကျွန်တော်တို့သိထားတဲ့အသိပညာဆိုတာသမှုတရားထဲကရေးတစ်စက်လောက်ပဲရှိသေးတယ်ဆိုတာပါပဲ။စက်ချိုလာကြီးကကျဲပြောလွတ်လာပြီးကျွန်တော်တို့ရှားဖွေးသိရှိရမယ့်လှူရွှေချက်တွေအများကြီးကျန်နေပါသေးတယ်။ဒီနေ့ရဲ့ podcast ကိုငကုံချူရင်းတော့ UFO ဆိုတာယုံကြည်မှုတတ်မဟုတ်တော့ပဲတိပတ်နီးကြရှားဖွေးဖော်ခရမယ်ပဟေလီတစ်ခုဖြစ်လာပါပြီမိတ်ဆွေအနေနဲ့တော့ညဘတ်ကောင်းကင်ကြီးကိုမော်ကြည့်တဲ့အခါအရင်နဲ့မတူတဲ့ခန်းစာချက်မျိုးရရှိလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တီးဟာပါနောက်ကမဲ့အပိုင်တွေမှာပြန်လည်ဆုံတွေ့ကြပါစို့